ဟာလေလုယာဟာလေလုယာကျွန်တော်ဘုရားကိုဝေဖွင့်အတွက်အချိန်တစ်ခေါက်ပေါ့နော်ကျွန်တော်ပြီးတဲ့အတွက်ဖြတ်ရှင်ကြီးစွာကိုချီးမွမ်းနေဖိတ်ခေါ်တဲ့အသင်းတော်နဲ့အသင်းသူအသင်းသားနဲ့လာရောက်ကြတဲ့သူစီရင်ဖြတ်ရှင်ကောင်းချီးပေးပါစေလို့ကျွန်တော်တို့ဖြတ်ရှင်ကိုဘုရားကိုဝေဖွင့်ခင်မှာကျွန်တော်တန်ပိုက်တော်ပဲဖတ်ရှင်နေရှစ်ဆယ်ချောင်းမြောက်တော်စာလအပိုင်းငယ်စနစ်အကျွန်ုပ်၏
già fare. Oh, alleluia. Per non arrivare a riunioni, bebè. E a terra ne che ti dovi a cucque, vale. Non lo faccio me ne cucque, vale. Oh, io lei a me vi parla a me sulla mattina, ci va. Te mi lo cucque, dovi a cucque, vale. Oh, alleluia. Te cari da pegni nello calzavi, te cari con fiacco e vedo. Bless the Lord, my soul. Oh, my soul, worship His holy name.